ပြန်ထွက်တော့မယ်ဆိုရင်ကိုဗစ်-19ကူးစက်ခံရနိုင်ခြေကိုအချက်၃ချက်နဲ့တွက်ဆချီလို့ရပါတယ်။ကိုသွားမဲ့နေရာကလေဝင်လူတဲ့ကောင်းလေးကူးစက်နိုင်ခြေနယ်လေးဖြစ်ပါတယ်။လူစုလူဝင်နယ်လေးကူးစက်နိုင်ခြေနယ်လေးပါပဲ။လူစုလူဝင်နဲ့အတူနေတဲ့အချိန်နယ်လေးကူးစက်နိုင်ခြေနယ်လေးဖြစ်ပါတယ်။